ားလုံးပဲမင်္ဂလာပါလို့ Audio Books မြန်မာ2020 Channel မှာနှုတ်ခွန်းဆက်တာလိုက်ပါတယ်။အခုတစ်ခေါက်ဖတ်ပြပေးမှာကတော့ဆရာထင်းစောမှုတင်မြန်မာပြန်ဆိုသည့်စီးပွားရေးကြာရှုံးမှုအတွက်ပြည့်ညတ်ချက်၁၀ချက်စာအုပ်မှပြည့်ညတ်ချက်2ပြင်လွယ်ပြောင်းလွယ်မရှိခြင်းဒုတိယပိုင်းကိုဖတ်ပြပေးမှာဖြစ်ပါတယ်။တချိန်ကတီထွင်ဖန်တီးမှုတွင်ဥဆောင်သူများနေရမှနေခဲ့တော်လဲပြင်လဲပြောင်းလဲမရှိဘဲခေါင်းမှာခဲ့ကြသောကုမ္ပဏီများမှများလွန်းသဖြင့်ရေးတက်ရေးပင်မရနိုင်အောင်ဖြစ်ပါသည်သူတို့၏စီးပွားရေးလုပ်ငန်းများသည်တဖြည်းဖြည်းတည်နေသောအခြေအနေကိုရွေလျားနေတော်လဲတယောက်ကိုတယောက်အခြေအနေကောင်းပါလေကွာဆိုပြီးအားပေးနေသောကိုယ်ပါသာကိုချိန်နှက်နေကြသောလက်မဆုပ်ပြီးညှိနေသောအစင်းမြင့်ဤပညာကုမ္ပဏီများ၏အစင်းမြင့်ပိုင်းအရာရှိများကိုတွေ့ဘူးခဲ့ကြပြီးဖြစ်သည်ကျွန်တော်သည်1980ပြည့်နှစ်များတွင် IBM ကုမ္ပဏီ၏အကြံပေးဘုတ်အဖွဲ့တွင်ပါခဲ့ပူသည်1980နှစ်များအလဲသို့ချင်းကပ်လာသည့်အချိန်တွင် IBM ကုမ္ပဏီ၌အရာရာသည်ကောင်းမွန်နေသည်အယောင်အမျက်မူပိုင်ခွင့်စသဖြင့်မိတိရှိတော်ကကြည်ကြည်သူတို့သည်တက်ဆိုင်ရာနယ်ပယ်တွင်ဥဆောင်အဆုံးဖြတ်ပေးနေသည့်သူဖြစ်နေသည်သူတို့သည် Fortune 500တွင်အကောင်ဆုံးဖြစ်သည်အရာရှိများကတိုးတက်ရေးခွင့်ရရှိယူကြသည် Mainframe Computer ကအနာဂတ်ဖြစ်ခဲ့သည်အမြဲတမ်းလဲဖြစ်နေပြီးနောင်လဲအဲ့ဒီလိုပဲဖြစ်နေအောင်မည်ဖြစ်သည်အဲ့ဒီယူဆချက်ကကာလရှည်ကြာမှန်ခဲ့သည်1980ပြည့်နှစ်တွင်သူတို့က1995ခုနှစ်ရောက်လျင်ရောင်းရငွေသည်ဒေါ်လာဘီလီယံ250ကျော်မြည်ဟုခန့်မှန်းတွက်ချက်ထားသည်စဉ်စစ်1984ခုနှစ်တွင် IBM သည်အခွန်ဆောင်ပြီးအမျက်ငွေဒေါ်လာ 6.6 ဘီလီယံနီးပါးရခဲ့သည်အဲ့ဒီပမာဏသည်တမိုင်းတစ်လျှောက်မြည်သည့်ကုမ္ပဏီတွင်အတွက်မဆိုအများဆုံးဖြစ်သည်ကိုနှစ်အကြာ1993ခုနှစ်ဇန်နဝါရီတွင် IBM သည်အဲ့ဒီအချိန်က corporate လုပ်ငန်းများတွင်အကြီးမားဆုံးအရှုံးဖြစ်သည့်ဒေါ်လာ10ဘီလီယံနီးပါးရှုံးခဲ့သည် IBM ကြုံတွေ့ခဲ့ရသည့်အဖြစ်အပျက်ကလုံးဝအုတ်သုံးကိုယ်တိုင်ဖန်တီးခဲ့သည့်ရလဒ်ဖြစ်သည်သူတို့ကကမ္ဘာကွန်ပျူတာလောကတွင်ဘာတွေဖြစ်ပျက်နေသည်ဆိုသည်ကိုသိသည်1981ခုနှစ်တွင်သူတို့သည်အောင်မြင်သော PC တကိုယ်ရည်သုံးကွန်ပျူတာကိုတည်ဆောက်နိုင်ခဲ့ပြီဖြစ်သည်သို့သောသူတို့က PC အပေါ်တွင်အမှန်တကယ်ယုံကြည်ခဲ့ခြင်းမရှိချေသူတို့ယုံကြည်ခဲ့သည်ကကုမ္ပဏီအတွင်းစီးခန့်မှန်းချက်ဖြစ်သော PC အယောင်သည်1989ခုနှစ်တွင်အလုံးရေ2000ခွဲအောက်သာရှိမည်ဆိုသည့်ခန့်မှန်းချက်ဖြစ်သည်တကယ်တော့1985ခုနှစ်တွင်ပင်PC အယောင်သည်တသန်းကျော်သွားခဲ့သည် IBM ခေါင်းဆောင်များသည် PC ကို marketing လုပ်ရသည့်ပုံစံသည် IBM ကိုကမ္ဘာတွင်ကြီးစိုးစေနိုင်ခဲ့သည့် mainframe အကြီးစားများကို marketing လုပ်သည့်ပုံစံနှင့်မတူညီကြောင်းကိုနားမလည်ခဲ့သည်လားနားလည်လက်ခံဖို့ငင်းဆန်ခဲ့သည်လားတခုခုပဲနောက်ဆုံးတိုက်ပွဲကိုတိုက်ဖို့အမြဲပြင်ဆင်နေသည့်စစ်တပ်ဗိုလ်ချုပ်ကြီးများနှင့်ရေတပ်ဗိုလ်ချုပ်ကြီးများလိုပင် IBM ခေါင်းဆောင်များသည်သူတို့ဤနှလုံးသားထဲတွင် mainframe စဉ်းစားပုံစဉ်းစားနည်းကိုသာအမြဲတမ်းစူးစိုက်ထားခဲ့သည်1980ပြည့်နှစ်များတလျှောက်ကိုကာကိုလာကုမ္ပဏီ၏ရုံးခန်းမြို့စုံတွင် PC များကိုပိုတွေ့လာရကြောင်းသူတို့ကိုပြောပြခဲ့ပူသည်ထို့တိုင်ကျွန်တော်ပြန်ရခဲ့သည့်တုံ့ပြန်မှုကယဉ်ကျေးသောအပြုံးတစ်ခုနှင့်ထီမထင်သောပခုံးတွန့်မှုသာဖြစ်သည်IBM စီမံခန့်ခွဲမှုအဖွဲ့သည်စီးဆင်းနေသောမြေကမ်းဘေးတွင်ရပ်နေသူများနှင့်တူပါသည်။တင်မြင်မြကြအောင်ရပ်နေသည်ဖြစ်စေတူညီသောမြစ်ကိုတင်ဘယ်တော့မှနှခါပြန်ညင်ရမည်မဟုတ်ချေ။မြစ်သည်အမြဲတမ်းရွေလျားနေသည်မဟုတ်ပါလော။တမိုင်းဆိုသည်မှာရေစုံဖြစ်ပြီးအနာဂတ်ကရေစံဖြစ်သည်။ယင်းရေစံတွင်အခွင့်အရေးနှင့်အန္တရာယ်တို့ကစောင့်ကြိုနေသည်သို့သောလက်တွေ့ဘဝတွင် IBM အရာရှိများသည်ကမ္ဘာတစ်ပတ်စီးနေသောရေစုံဖြစ်သည့်ထပပြီးအကျိုးအမြတ်များသော mainframe များကိုပျော်ရှင်စွာကြည်ရင်အလွန်အလုံများနေကြသည်ယင်းစီးပွားရေးတုံ့ငန်းသမိုင်းဇလန်းတို့တစ်ခု၏နောက်ဆုံးပြည်ပုံကားချလိုက်သည့်အခါ IBM ၏ PC ThinkPad သည် Lenovo အမည်ဖြင့်တရုတ်လက်တော်စက်ရုံများတွင်အဆုံးသတ်သွားခြင်းဖြစ်သည်စိတ်မကောင်းစရာကIBM ရှေ့ကိုစောရောက်နေသည့်တိုင်အခွင့်အရေးမယူနိုင်ခဲ့ခြင်းကြောင့်ဖြစ်သည်
IBM သည်နောက်ဆုံးတွင်ပြန်လာနိုင်ခဲ့တော်လဲလွယ်လွယ်ကူကူတော့မဟုတ်ချေအခြားသောလုပ်ငန်းနယ်ပယ်များနှင့်နှိုင်းယှဉ်လျင်အသစ်လဲဖြစ်ပြီးကြီးထွားမှုလဲရှိနေသောကွန်ပျူတာလုပ်ငန်းနယ်ပယ်တွင်မနှဲမနှောသောစီးပွားရေးလုပ်ငန်းများသည်သူတို့တီထွင်ဖန်တီးမှုအပေါ်တွင်အခြေခံပြီးလုပ်ငန်းတည်ထောင်လာသည့်တိုင်အံ့အားတင့်စွာပင်သူတို့သည်မကြမီတွင်ပြင်လွယ်ပြောင်းလွယ်ရှိတော်သည့်အနေအထားကိုကျင့်သုံးလာသည်သို့သောသူတို့သည် IBM လောက်ကံမကောင်းခဲ့ကြချေသူတို့တွင်လုံးဝနားလည်မထူနိုင်ကြတော့ချေစာပတ်သူအတော်များများမှတ်မိနိုင်သေးသည့်နာမည်ကျော်ကုမ္ပဏီတစ်ခုမှ Digital Equipment Corporation DEC ဖြစ်သည်ယင်းကုမ္ပဏီကို1958ခုနှစ်တွင် MIT မှထူးကျွန်သောအင်ဂျင်နီယာများဖြစ်သည့် Cam Olson နှင့် Harlan Anderson တို့ကတည်ထောင်ခဲ့ခြင်းဖြစ်သည်အထွတ်အထိပ်ရောက်ချိန်1980ပြည့်နှစ်များတွင် DEC သည်ကမ္ဘာတွင်ဒုတိယအကြီးဆုံးကွန်ပျူတာဖြစ်ပြီးဝန်ထမ်းပေါင်းတသိန်းခန့်ရှိသည်ဤပညာဆိုင်ရာ Genius ဖြစ်မှုအတွက်မြင့်မားသောဂုဏ်သိက္ခာရှိသည့်ကုမ္ပဏီဖြစ်သည်အင်တာနက်ကိုပထမဆုံးစချိတ်သည့်စီးပွားရေးလုပ်ငန်းများထဲမှတစ်ခုဖြစ်ပြီးပထမဆုံးရှာဖွေအင်ဂျင်များထဲမှတစ်ခုဖြစ်သော Alta Vista ကိုသူတို့ဖန်တီးခဲ့သည်။အီးမေးလ်၏တန်ဖိုးကိုလူတွေအတိအမှတ်မပြုတ်ခင်ကတည်းကသူတို့တွင်ကုမ္ပဏီတွင်အီးမေးလ်အသုံးပြုနေပြီဖြစ်သည်။ MP3 ပုံစံမျိုးတကူရည်သုံးတခြင်းပွင့်ဆက်များကိုဖန်တီးသည့်အလုပ်များကိုသူတို့၏သုတေသနစင်တာများမှစတင်ခဲ့သည်။ချုပ်ပြောရလျှင်သူတို့သည်ခေရှိကိုနေရာတော်များများမှရောက်နေသည်ဟုပြော၍ရသည်သူတို့ကိုဆွဲချသွားသည်ကသူတို့၏တယူတန်ကင်ဆွဲမှုဖြစ်သောတခုတည်းသောမှန်ကန်သည့်ချင်းကပ်မှုဖြစ်သည်သူတို့လုပ်သည့်မြစ်တီအရာမဆို DEC ဗဟိုပြုမှုဖြင့်ချင်းကပ်သည်သူတို့၏ထူးချွန်မှုကြောင့်လည်းပဲ DEC တည်ထောင်သူများသည်ကွန်ပျူတာစီးပွားရေးလုပ်ငန်းများ၏အသည့်ဖြစ်ပေါ်လာသောပုံမကျပြန့်သည့်အခြေခံအဆောက်အုံများကိုလိုက်လျောညီတွေလိုက်ပြောင်းနိုင်ဖို့လုပ်ရန်ကိုရိုးရိုးလေးပင်ညှင်းပယ်ခဲ့ကြသည်။တဖြည်းဖြည်းချင်းကုမ္ပဏီသည်ဒပိုင်းချင်းစီထုတ်ရောင်းလိုက်ရပြီး1998ခုနှစ်တွင်ကုမ္ပဏီ၏လိုဂိုသည်အိန္ဒိယရှိ IT ကုမ္ပဏီတစ်ခုတွင်နောက်ဆုံးခဏတာမျှရှင်တန်လိုက်သည်ဟုကျွန်တော်သိရပါသည်။ပြင်လွယ်ပြောင်းလွယ်မရှိခြင်းသည်ချိနဲ့စေသောယောဂါတစ်ခုဖြစ်ပါသည်။ယင်းချိနဲ့စေသောယောဂအကြောင်းပြောရမည်ဆိုလျှင်အမေရိကန်ယဉ်ကျေးမှုကိုလုံးဝပြောင်းလဲသွားအောင်လုပ်နိုင်ခဲ့သည့်ဟင်နရီဖို့၏အမှုအကျင့်ထက်ပို၍ကောင်းသောဥပမာရှိမည်မထင်ပါဖို့သည်အော်တိုမိုဘိုင်းကိုတီထွင်ခြင်းဖြင့်တော်၎င်းအစုလိုက်ပြုံလိုက်ထုတ်လုပ်ခြင်းဖြင့်တော်၎င်းအမေရိကန်၏အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာသည်မဟုတ်ပါသို့သောသူကအော်တိုမိုဘိုင်းများကိုအစုလိုက်အပြုံလိုက်ထုတ်လုပ်နိုင်ရန်ကြိုးစားခြင်းဖြင့်သူ့ဘဝကိုအချိန်ကုန်ဆုံးစေခဲ့သူဖြစ်သည်ဟင်နရီဖို့ဒ်ကို genius တစ်ယောက်ဖြစ်စေခဲ့သည်မှာသူ၏လူများစုဈေးကွက်မားကတ်တင်းကိုအာရုံခံနိုင်စွမ်းဖြစ်သည်ဈေးကိုသာချပေးနိုင်ပြီဆိုလျှင်အော်တိုမိုဘိုင်းသည်ချမ်းသာသူများ၏ကစားစရာအဖြစ်မှလူအများစုအတွက်တည်ယူပို့ဆောင်ရေးပစ္စည်းဖြစ်လာမည်ကိုအဲ့ဒီအချိန်ကသူကအားလုံးထက်ပိုပြီးမြင်နိုင်ခဲ့သည်ယင်းတို့လုံနိုင်ဖို့စွန့်စားမှုနှစ်ခုကိုသူလုပ်ခဲ့သည်ပထမတစ်ခုကတကားချင်းစီအပေါ်အမျက်လျှော့ယူခြင်းဖြင့်ကားအယောင်ပမာဏတက်အောင်လုပ်ခဲ့သည်ဒုတိယအနေဖြင့်အော်တိုမိုဘိုင်းတက်ဆင်သည့်အလုပ်သမားတစ်ယောက်ကိုတနေ့ကို $2ခွဲအောက်ပဲပေးသည့်အချိန်1914ခုနှစ်တွင်သူကအလုပ်သမားများကိုကြားပင်မကြားဘူးသည့်တစ်ရက်ကို $5ပေးမည်ဟုကြေညာခဲ့သည်ယနေ့ခေတ်စီးပွားရေးဘန်စကားများတွင်ထုတ်လုပ်စားသုံးသူဆိုသည့်စကားလုံးတစ်ခုရှိသည်ဆိုလိုသည်မှာအဆိုပါဖောက်တယ်များသည့်ပစ္စည်းကိုကိုယ်တိုင်ထုတ်လုပ်သူများဖြစ်ပြီးယင်းထုတ်ကုန်နှင့်ဝန်ဆောင်မှုများကိုပြန်လည်အသုံးသူများဖြစ်သည်ဖို့ဒ်ကယင်းစင်စားပုံကိုနှစ်ပေါင်း100နီးပါးစော်ပြီးကြိုမျှော်လင့်ခဲ့သူဖြစ်သည်။တနေ့ကို $5ပေးခြင်းအပြင်ဖို့သည်သူ၏ဈေးကွက်၏အရွယ်စားကိုနေခြင်းညခြင်းချဲ့နိုင်ခဲ့သည်။ပိုရလာသောလစာဖြင့်သူအလုပ်သမားများသည်သူတို့ထုတ်လုပ်နေသည့်ကားကိုသူတို့ကိုယ်တိုင်ဝယ်စီးနိုင်တော့မည်ဖြစ်သည်။ပိုအရေးကြီးသည်မှာသူသည်အဝင်ထွက်ကြမ်းသည်ဟုနာမည်ကြီးသည့်အော်တိုမိုဘိုင်းအလုပ်သမားများ၏တစ္ဆာရှိမှုကိုလည်းတခါတည်းရရှိသွားသည်။အဲ့ဒီအချိန်ကအော်တိုမိုဘိုင်းလောကတွင်အလုပ်သမားအဝင်အထွက်များခြင်းသည်ရှောင်လွှဲ၍မရနိုင်ဟုအားလုံးကလက်ခံထားကြသည်။
ဖို့ဒ်ကထိုအချက်ကိုမှားယွင်းနေကြောင်းတက်တည်ပြခဲ့သည်။ထို့တိုင်နှင့်အနေငယ်အကြာတွင်ရှေ့ကိုမြင်နိုင်ခဲ့သည့်အဆိုပါ genius ကြီးသည်သူ၏ပြင်လဲပြောင်းလဲမရှိခဲ့မှုကြောင့်ကုမ္ပဏီကိုပျက်စီးလူနီးနီးဖြစ်စေခဲ့သည်။သတင်းများအရမော်ရတီကားရောင်နှင့်ပတ်သက်ပြီးသူကကြိုက်တဲ့ရောင်ကိုကြိုက်နိုင်တယ်။ဒါပေမဲ့အမဲတော့ဖြစ်ပါစေဟုဆိုခဲ့သည်။ယင်းဆိုသည်ကာလအတော်ကြာအဆင်ပြေခဲ့သည်။သို့သောလူတွေကအမဲရောင်တန်ဖုံးကြီးကိုပဲမြင်နေရသည့်အခါညှိငွေ့လာကြသည်။1920ပြည့်နှစ်များတွင်အမေရိကလမ်းမထက်တွင်ပုံမိုကြီးမားပြီးပုံမိုမြန်ဆန်ပိုပြီးချစ်စရာကောင်းလာသည့်အရောင်တောက်တောက်ဆေးတုပ်ထားသည့်အော်တိုမိုဘိုင်းများသည်ဥဒဟိုပြေးလွှားနေပြီးဖြစ်သည့်တိုင်ဟင်နရီဖို့သည်1908ခုနှစ်ကတည်းကမပြောင်းမလဲရှိခဲ့သည့်သူ့မော်ဒယ်တီဒီတာအမေရိကပြည်သူများလိုချင်သည့်လိုအပ်သည့်အရာဖြစ်နေစေဟုပြောနေစေပင်ထို့ပြင်သူကစိတ်ပြောင်းမီမဟုတ်ချေသို့ဖြင့်ဈေးကွက်ထဲကိုအသက်ဝင်လာသည့်ချက်ပလက်နှင့်ဒော့ချ်တို့ကဖို့၏ဈေးကွက်ဝေစုကိုဝင်လူလာပြီးFord Company ၏ဈေးကွက်ဦးဆောင်သူနေရာကိုအမှန်အကန်စိန်ခေါ်လာကြသည့်အဖြစ်ကရှောင်လွှဲ၍မရတော့ချေ။နောက်ဆုံးတွင်အကျိုးအကြောင်းစီလျော်အောင်တွေးခေါ်နိုင်သည့်အုံနောက်များကပြန်အသာရလာပြီး Ford ကပိုကောင်းသည့်ယာဉ်ထုတ်လုပ်ဖို့လိုအပ်နေကြောင်းဝန်ခံလိုက်သည်။အဓိကစက်ရုံတစ်ခုကို6လပိတ်လိုက်ပြီးနောက်1928ခုနှစ်တွင်သူတို့ Model A ကိုအောင်မြင်စွာထုတ်လုပ်နိုင်ခဲ့သည်။သို့သော Henry Ford ၏ပြင်းလွယ်ပြောင်းလွယ်မရှိခြင်းကကုမ္ပဏီကိုကြောက်ကဘာကြားလူနီးနီးဖြစ်စေခဲ့ပြီးသူတို့၏ရှင်ပြိုင်ဥဆောင်နိုင်ငံကိုဆုံးရှုံးခဲ့ပြီးယင်းကိုဘတော်မြပြန်မရတော့ချေ1980ပြည့်နှစ်များနှင့်1990ပြည့်နှစ်များတွင် GM နှင့် Ford တို့သည်သူတို့၏ကားအကြီးစားစီစားများသည့်ပြိုင်ကားသုံးယင်များကိုဆက်လက်အားကိုးနေသည့်အချိန်တွင်ဖွံ့ဖြိုးဆဲဈေးကွက်ကိုကြီးစိုးထားသည့် Toyota သည်သူတို့၏မိုင်နှုံများသည့်ဖက်ဆက်ကားများကိုအောင်မြင်စွာတည်ဆောက်လာနိုင်သည်တိုယိုတာ၏မြောက်အမေရိကဆိုင်းယားဥက္ကဋ္ဌဟောင်းကကျွန်တော်တို့တွေအားလုံးမှာအားလုံးတူညီတဲ့အချက်လက်တွေတူညီတဲ့သူသေးသနာတွေရှိပါတယ်လောင်စာတွေဟာပို့ပြီးတော့ပေါများလာမှာလားယောနှဲသွားမှာလားလေတုကပို့ပြီးတန့်ရှင်းလာမှာလားပို့ညဉ့်ညံလာမှာလားလူတို့အတိုင်းဝိုင်းနဲ့ပို့ပြီးဆက်ဆက်နေအောင်ကိုယ့်ဘက်ကဘာကိုများစတင်အားစိုက်ထုတ်ပြီးတီထွင်ညံနဲ့လုပ်ကြမလဲဒါမှမဟုတ်အရင်ကရောက်နေတဲ့နေရာမှာပဲမြဲမြဲထိုင်ပြီးခါတိတဲ့အဆုံးတက်တိုင်းအောင်အရင်ကဟာတွေကိုမလွတ်တန်းဆုပ်ကင်ထားမလားဆိုပြီးပြောခဲ့ပါတယ်စင်စစ်ကုမ္ပဏီတစ်ခုချင်းစီနဲ့လုပ်ငန်းနယ်ပယ်တစ်ခုချင်းစီဤကြာဆုံးမှုဇလန်းများသည်မတူခြားနာမှုရှိပါသည်အချို့ဇလန်းများကပို၍ဒေဒိုးဆန်သည်20ရာစုအစာပိုင်းတွင်ရေခဲကုမ္ပဏီများသည်မိတို့ပင်တောက်ခံညင်းဆန်သည့်တိုင်သူတို့သည်အခြားလုပ်စရာများကိုရှာဖွေခဲ့ရသည်အကြောင်းမှာရေခဲတစ်တာများကသူတို့ကိုအစာထိုးသွားသောကြောင့်ဖြစ်သည်ယင်းအချက်ကိုတမိုင်းနောက်ပြန်ကြည့်သည့်အချိန်တွင်အလွန်ထင်ရှားနေသည်ထို့တိုင်3000များသောစပိန်ကုမ္ပဏီများအနက်အများစုသည်ပြောက်ကွယ်သွားပြီးအချို့ကအော်တိုမိုဘိုင်းလုပ်ငန်းများအဖြစ်ပုံပြောင်းသွားသည့်အဖြစ်ပြက်ကတိတ်ပြီးတော့တိတာထင်ရှားခြင်းမရှိလိုက်ချေအချို့သောစပိန်ကုမ္ပဏီများကရိုက်ညီအကိုတို့လုပ်ပြခဲ့သလိုပင်လေယာဉ်ဖရိန်လုပ်ငန်းများအဖြစ်ပြောင်းလဲသွားသည်အချို့သောသူများကအခြားသူများထက်ပို၍ပြင်လွယ်ပြောင်းလွယ်ရှိခဲ့သည်ကတော့ထင်ရှားပါသည်တက်ဆိုင်ရာနယ်ပယ်တွင်ထူးချွန်ပြောင်ပြောင်သောဦးဆောင်သူဖြစ်ခဲ့သည့်တိုင်မည်သည့်အရာကသူတို့ကိုညီကုန်းချုပ်စေခဲ့သည်ဆိုသည့်အချက်ကတော့အမှန်ပင်မေကွန်းထုတ်เสียမလိုခဲ့ချီယင်းကုမ္ပဏီသည်လူတစ်ယောက်ဤပြင်လွယ်ပြောင်းလွယ်မှုမရှိခြင်းကြောင့်တည်ဆုံးခဲ့ရသည်